ချိုးတတားပေါ်ကအိမ်မက်ကျမသည်အိမ်မက်ခဏခဏမတ်တက်သူဖြစ်ပါသည်အိမ်မက်မတိုင်းလဲကျမသည်တနေရာသေးသူသာတဝဲလဲလဲရောက်နေတတ်ပါသည်အဆောက်အအုံများကုန်းမြင့်များသစ်ပင်များနှင့်မျက်နှာများသည်တသမတ်သေးပင်ဖြစ်၏ခင်တွယ်တတ်သောဝိညာဉ်ဖြင့်မက်ရသောအိမ်မက်တို့သည်ရန်ဖန်ရန်ခါပျော်ရွှင်စရာကောင်းတော်လဲရန်ဖန်ရန်ခါလွမ်းစရာကောင်းပါသည်ညရုံကလည်းဝေးလံသောယင်းနီသောဤဒေသသို့နောက်တစ်ချိန်ပြန်ရောက်သွားသည်ဟုကျမအိမ်မက်မက်ပြန်ပါသည်အိမ်မက်ထဲကအောင်မေပွေရာဒေသသည်ကျမအိမ်မတန်လွမ်းမက်သောမြို့ငငယ်လေးတစ်ခုဖြစ်၏ကျမ၏မြို့ကလေးသည်ချစ်သူ၏မြို့ကလေးလည်းဖြစ်သောကြောင့်ပြန်လည်အိမ်မက်သည့်အခါချစ်သူ၏ဂီတာသံကိုလည်းကြားရတတ်သည်တကယ်ဖြစ်ရများတွင်သူသည်အိမ်ရှိကလမ်းတောင်မှရောခြံဝင်းချင်းချင်းတဲကခုန်တန်းရာလွှဲတန်းပေါ်မှရောဧကန်းကလထိုင်ပေါ်မှရောဂီတာတီးလေးရှိတော်လဲကျမအိမ်မက်ထဲမှာတော့ဖြည်းဖြည်းလေးလွှဲရမ်းနေသောတန်းပေါ်မှသာသူဂီတာတီးတတ်သည်ခါတိုင်းအိမ်မက်များတဲ့တွင်သူတီးလေးရှိသောတခြင်းသည်ဆိုင်တီးဆိုင်ဤပျောက်ဆုံးသွားသောနိဗ္ဗာန်ဘုံဖြစ်သည်တခါတည်းမှကျမကိုစကားပြောတတ်ပြီးအမဲလိုလိုမျက်နှာတီးတီးထားတတ်သောကျမရောက်လာသည်ကိုမြင်ရက်နှင့်ခမင်းစားမခေါ်ဘဲသူဘာသာသူစားနေတတ်သောအမဲလိုလိုကျမရှိလဲမရှောင်ဘဲတင်ဖြူခင်းထားသောတမန်တလင်းပေါ်မှဝမ်းရမှောက်ရရေးစားသုံးလေးယောက်ဤစာများကိုကြိုးစားပန်းစားတီးကြားပြန်စားရေးနေတတ်သောဟန်ဆောင်မှုကင်းမဲ့သည့်လူငယ်တယောက်ကိုကျမချစ်သွားသည့်အကြောင်းသည်ရိုးစင်သောအဖြစ်အပျက်တစ်ခုသာဖြစ်၏ဤကဲ့သို့ရိုးစင်သောအဖြစ်အပျက်ထဲမှအံ့ဩစရာကောင်းနေသည်မှာကျမသည်လှေကားမရှိသောမျှော်စင်တစ်ခုပေါ်တွင်သာတစ်ချိန်လုံးရှိနေခဲ့ခြင်းပင်ဖြစ်ပါသည်သူလက်ကမ်းပါလျက်ကျမသူ့ထံမသွားနိုင်သူကလည်းကျမစီမလာနိုင်တယောက်ကိုတယောက်ငေးမောတန်းတနေကြယုံသာဖြစ်သည်ဤအဖြစ်မျိုးကြုံရဘူးသူနေပါပါလိမ့်မည်ကျမချစ်သူသည်တာမန်လူငယ်တဦးသာဖြစ်သောကြောင့်ခြေချင်းလမ်းလျှောက်သူများထုံးစံအတိုင်းသူ့ခြေဖမိုးတို့တွင်ဖုံမှုများအမြဲပေးကျနေတတ်သည်ခြေတော့တရားလေသူကျမကမကြားတကြားရေရွတ်လျင်ရှက်ကိုရှက်ကန်းဖြစ်မသွားပဲပြုံးရင်လျက်စင်ရဲသားကိုဟုပြန်ပြောခဲ့ပူပါသည်သူကစီဂရက်သိပ်ကြိုက်သောအခါကျမသည်စီဂရက်နဲ့ကိုဆွဲလန်းစားပြူလာ၏အိမ်မက်ထဲကစီဂရက်နဲ့ကပိုမွေးပါသည်ကျမတို့နှစ်ဦး၏ဘာမှန်းညာမှန်းမသိသောရှစ်နှစ်ကြာဒိတ်တကိုကြွယ်ညီးမှုသည်ယခုအခါသူ၏ခါသည်သောအရာသာအဖြစ်တရိပ်ရိပ်ပြောင်းလဲသွားပြီဖြစ်ကြောင်းဟိုမာဒီမာတရင်စကားကြားရပါသည်နှစ်ယောက်လုံးတွဲဖြစ်တဲ့သောအမှန်တရားတစ်ခုပင်ဖြစ်၏ကျမတို့နှစ်ဦးလုံး၏ဘဝအတွက်သူသည်ပင်လေကိုချစ်ရမည်ကျမကိုမုံရမည်ကံကျမကိုသာချိန်ဆတတ်ရမည်သူကျမကိုမမုံတီးမိတုန်းကကျမပံပိုးစကဝါဘန်းများသူယူလာဘူးသည်ဟန်ဆောင်တတ်သောမာယာများသောကျမကသူရှိမှပန်းဝါများကိုဖျားကတ်လှူလိုက်တော့ခါသူပြုံးလိုက်သလားမဲ့သွားသလားနောက်ပြန်စဉ်းစားရင်ဝတ်တဝါဖြစ်နေတော့သည်တေချာဒီမှာကျမဘယ်တော့မှပန်းမပန်တတ်ခြင်းပင်ဖြစ်ပါသည်ခန့်ငယ်ငယ်မခင်မင်သေးခင်ကတမျိုးတည်းနေကြရပြီးအနေငယ်ခင်မင်စားပြူလာခြင်းတွင်ကျမရောသူရောမြို့ကလေးနှင့်ဝေးရာသို့လွင့်ဆင်သွားခဲ့ရသည်တမျိုးတနေစီဖြစ်နေကြသောကျမနှင့်သူသည်ချင်းဆူထားခြင်းမရှိဘဲရှေ့ဆင်းနောက်ဆင်းမျိုးတို့အလွမ်းပြေပြန်ရောက်သွားကြသောအခါကျမတို့တတော်ပျော်ရွှင်ခဲ့ပူပါသည်တရင်ကျွတ်လာဖြစ်တတ်သည်ပကြံလာဖြစ်တတ်သည်တွေ့ကြပြန်တော့လေအတန်တည်းရုပ်ရှင်ကားတစ်ခုဖြစ်တာဆက်လက်၍ကြုံတွေ့နေကြရပါသည်မတိမတာတနေစီဝေးရာမှတိတိတတဝေးကွာခဲ့ရသောအခါနောက်ပြီးစကားဆူဖွဲ့လွမ်းပြဖို့လေအခွင့်မကြုံသည့်အခါအိမ်မက်ထဲမှပင်သူနှင့်ကျမတွေ့ဆုံကြရသည်တောင်ကုန်းထက်ကရေတွင်းကလေးတဲကိုငုံကြည့်ပြီးနှင်းရေဟုအတန်ထွက်အော်ခေါ်နိုင်ခဲ့သောခင်ဝန်းသည်ကျမထက်အများကြီးကံကောင်းပါသည်ကျမကတော့ဘယ်မှမ
ကိုကိုရေးဟုခေါ်ဖို့တတိမရှိခဲ့သောကြောင့်ရကန်ဘေးကတဲတောင်ခုံပေါ်မှာရိုးစင်းစွာမြို့သိပ်စွာသူ့နာမည်တွေကိုပဲရေးခဲ့ရပါသည်ယင်းသည့်သူအားလုံးကကျွန်မအားတွေးဝေးရင်ရင်တတ်သူဟုမတိမတာရှုံချခဲ့တော်လဲသဘောကောင်းသောကျွန်မမြို့ကလေးတဲတောင်ခုံမှာခရုခွန်ကလေးများရေလိုင်းကလေးများကတော့အသာအရာပဲညှဉ်းညူပြခဲ့ပါသည်ပြန်လဲส่งဖို့ခရင်သွားပြီဖြစ်တော့အကယ်၍ပြန်ส่งရင်တောင်မှဟိုတုန်းကလို့ကျမကိုပြုံးပြရှီမောလိမ့်မည်မဟုတ်တော့သောကျမချစ်သူသည်အဲ့ဒီမျိုးကလေးမှာနှစ်ပေါင်း20နေထိုင်ခဲ့ဘူးသည်မြန်မာနိုင်ငံပထဝီဝင်ဘာသာကိုသင်ကြားဖူးသူသည်အနည်းဆုံးကျမတို့မျိုးငယ်လေး၏နာမည်ကိုကြားဖူးပြီးဖြစ်သည်တင်ထွက်ပစ္စည်းများပြလှသောမြန်မာနိုင်ငံမြေပုံထဲမှာမြို့တီနေရာလေးကိုရေနံတူးစင်ပုံတံလေးဖြင့်ဖော်ပြထားတတ်၏အချို့မြေပုံထဲမှာတော့မြို့တီနေရာလေးကို AR မြေဤအရှိဘက်ကသေးငယ်သောအမဲဆက်ကလေးဖြင့်သာပြထားတတ်သည်မြန်မာနိုင်ငံရထားလမ်းများပြမြေပုံမှာတော့ကျမတို့မြို့မပါဝင်ခဲ့ပေမြို့ကလေးမှာကားလမ်းနှင့်ရေလမ်းသာရှိသည်နောက်ပြီးရန်ကုန်မန္တလေးအမှတ်နှစ်ကားလမ်းမပေါ်မှာရှိသည်မြို့ဟုဖော်ပြရန်မိသည့်အချက်လက်များဖြင့်ပြည့်စုံရမည်ဟုသတ်မှတ်ကြမလဲ။တချို့ကကျမတို့မြို့ပေါ်ရွာတန်းရှိကလေးဟုသတ်မှတ်လိုကြသည်။အကျင့်နေပါပြီးရှေလျားနေသောကြောင့်ဖြစ်ဟန်တူပါသည်။ဤသို့ဆိုစီကျမတို့မြို့သူမြို့သားများကတော့မြို့နယ်ကောင်စီရုံးဆိုင်ရာဖြစ်သောယခုအခါကောလဲတစ်ခုဖွင့်လှစ်တင်ကြားပေးလျက်ရှိသောကျမတို့နေရာဒေသကလေးကိုမြို့ဟုပင်နှစ်သက်စွာခေါ်ယူနေကြပါသည်။စီဗမိုးတီဖုံတက်နေသောအသေးမြေများက30ရာခိုင်နှုန်းကန္တာရနှင့်ထနောင်းပင်ကိုင်းကိုင်းများက30ရာခိုင်နှုန်းမြက်ချီကောက်ယူအစနာများဖုံးလွှမ်းနေတတ်သောမြေနီကြောက်စရစ်ခဲအသေးအကြီးများက30ရာခိုင်နှုန်းဝိဝဲတိုက်ခတ်လိုက်သောဒေဒူတဲတွင်ဒူးတဲကြီးမသောဖုံမှုန့်များက10ရာခိုင်နှုန်း၎င်းရာများကိုစုပြုံရုံမှွေ၍အနိုင်အမြင့်တောင်ကုန်းခြိုက်ဝန်းတို့ဖြင့်တုံးလေးမဆောက်တော်မြေပြင်ပေါ်မှာကွေကောက်စွာဖြန့်ကျဲချလိုက်တော့ခါကျမတို့မျိုးကလေးဖြစ်ပေါ်၍လာပါသည်အကျယ်စင်အကွေအကောက်ထူထပ်တော်ကားလမ်းများသည်ကျမတို့မျိုး၏ထူးခြားသောလက္ခဏာတစ်ခုဖြစ်၏တစုံတယောက်သည်ညခီးတွင်ကားပေါ်၌အိမ်ငှက်၍ပါလာသည်ဆိုပါတော့ဂုံအတက်ဂီယာကြီးဖြင့်တဤဤမဆုံးနိုင်အောင်တက်နေရသည့်အညာဒေသမျိုးတစ်မျိုးဆိုရင်ကျမတို့မျိုးဟုမျက်စိဖွင့်မကြည့်ပဲသိနိုင်သည်မော်တော်ကားမီးရောင်ဖြင့်နှိမ့်ကြသောအစင်များမက်ဆာကွေ့လိန်သောဂုံးတက်များကိုမြင်နိုင်သည်ကားမီးရောင်သည်ရိုင်နှဲ့နေသောရေနံမြေတဝိုက်ကအင်္ဂလေးများပေါ်ကျရောက်သွားလင်ခီးတယ်တို့တွင်ဂယုနာစိတ်ပေါ်ခြင်းပေါ်လာမည်ကားမီးရောင်သည်မက်ဆောက်သောအစင်နှင့်တန်တရာအောက်ကကြောက်ကဘာပေါ်သို့ရောက်လင်ဖျားတားမိလိမ့်မည်နေငွေများတလိလိတက်နေသောကြောင့်လန်တက်မီများမပြီးမတမှုံဝါနေတတ်သည့်ဥရောပရုပ်ရှင်များတဲကညချမ်းအချိန်ပြခွဲချို့ကိုမြင်ရတိုင်းအဝေးစီမှကျမတို့မျိုးကလေးကိုအောင်းမေ့မိတတ်ပါသည်ရုပ်ရှင်ထဲမှာမြူနေငွေများဖြစ်ပြီးကျမတို့မျိုးမှာဖုံငွေများဖြစ်နေတတ်ပါသည်မြူရသည်တွင်ဖုံထူထက်သလောက်ဆောင်းရသည်မှာမြူငွေနှင့်အတူအေးပူကဲတတ်ပြီးမိုးရသည်ဆိုရင်လေမိုးရေချင်းလက်မ40အဟုသာစာအုပ်ထဲမှတင်ရပေမဲ့ရွာမိလင်း9ရက်တပတ်မိုးမပြတ်ပဲရှိနေတတ်၏မြို့လေကောင်ကားလမ်းမှာချောင်းဖြက်စီနေသည့်ကိုကြုံဘူးကြပါသလားမဖြစ်နိုင်စရာမရှိပါကျမတို့မြို့ကလေးမှာတော့ဖြစ်နိုင်ပါသည်မိုးရသည်မှာဖြစ်ပါသည်တခါတခါချောင်းရေပြင်းထန်လွန်သောကြောင့်ကားလမ်းဘေးကကုန်းရဆိုင်ထမင်းဆိုင်တို့ကအစအိမ်အချို့ပါရေတိုက်စားပြီးပြိုလဲမျောပါတတ်ပါသည်အခြားသောမြို့များကဲ့သို့ပင်ဤမြို့၏လက်ဖက်ရည်ဆိုင်များ၌လူပြည့်ကျက်လျက်ရှိ၏။ကဗျာဆရာကလေးများစကားပြောဖို့လက်ဖက်ရည်ဆိုင်မှတွေးကြရသည်။ကွဲကွာနေသောတငယ်ချင်းများလက်ဖက်ရည်ဆိုင်မှတွေးကြသည်။ကောလိပ်ကျောင်းသားကျောင်းသူအတွဲလေးများလက်ဖက်ရည်ဆိုင်မှချင်းကြသည်။လူကြီးပိုင်းကပွဲစားကုန်သည်များလက်ဖက်ရည်ဆိုင်မှဈေးနှုန်းသတ်မှတ်စကားဆိုကြသည်။တချို့ဆိုင်များမှအေးအေးဆေးဆေးထိုင်ဖို့ကောင်းပါသည်။သို့သောဆိုင်ခင်းခြင်းပုံအနေထားရ၎င်းပတ်ဝန်းကျင်ဆူညံလှုပ်ရှားလွန်းသောကြောင့်၎င်း
တချက်တချက်ဝိကနေတိုက်ခတ်လိုက်သည့်လေထဲမှတဲမှုံများဖုံမှုံများမကြီးရွက်ကြွေများပကံထဲသို့လာရောက်လွင့်စင်ကြလာတတ်သောကြောင့်၎င်းကတုတ်ကရဲ့လာထိုင်အလျင်မြန်တောက်ပြီးချက်ချင်းပြန်ထွက်သွားရသည့်ဆိုင်များလည်းရှိသည်ဤဆိုင်များသို့လာသူများကတော့ဤဆိုင်ဤလက်ဖက်ရည်အရာတာကိုမှခုံမင်ဆွဲလန်းနေသူမျိုးနှင့်နောက်တစ်မျိုးမှသွားရင်းလာရင်းစားလောင်းသူအပြေးလွှာလုပ်ငန်းခွင်ဝင်ရမည်သူမျိုးဖြစ်တတ်၏မျိုးဤဝိသေသနလက္ခဏာတဲမှာကိုကတဲများဖုံများပါဝင်နေတော့အစာတောက်ဆိုင်များမဟွေငါဆိုင်များလက်တုပ်ဆိုင်များအကျော်ဆိုင်များသည်ဘလို့ပဲအဝတ်ပါပါနှင့်ဖုံဖုံမှန်တစ်တာနှင့်မဲထားထားတဲအနေငယ်ဖုံအနေငယ်တော့ပါသွားတတ်တာပါပဲရောင်းသူများကလည်းမတိကြုံကြုံပြူရီပြင်ဆင်ပေးပြီးစားသူများကလည်းနေသားကြသည့်အတိုင်းမတိကြုံကြုံစားတောက်သွားကြတာပါပဲမြို့ကားလမ်းပေါ်မှာမြင်းစီးသွားသောအလုပ်မျိုးကိုတခါတရံလှုပ်တက်ကြသည်အစဉ်ပြေသလိုအခြေအနေပေးသလိုပြုမှုသွားသောထိုသူမျိုးကိုအထူးဆန်းသပွဲအများကငေးကြည့်ပြီးတစုံတစ်ခုရေရွတ်တက်ကြသည်မြင်းလေသမားများဆိုရင်ဟာတိတ်ကောင်းတဲ့မြင်းကြီးပဲဟုရေရွတ်လိမ့်မည်ကလေးတငယ်များကတော့လက်ခုပ်ဩဘာပေး၍ကောင်းပွိုင်ကောင်းပွိုင်ဟုအော်ဟစ်လိမ့်မည်ကြောင်လန့်တတော်မိမခက်ကြည့်ကြည့်ဆိုရင်အပလေးတော်ကြကြံပပန်ကားနဲ့များတိုက်လိုက်မှဖြင့်ဟုညင်းညူလိမ့်မည်မိကလေးခငငယ်များဆိုရင်တော့လက်ဖွာအပြင်နှကန်းကိုမထီတထီအုပ်ွယ်လျက်ခတ်တိုးတိုးရီမော်လိမ့်မည်ဤသို့ဆိုစီထိုမျက်စိသမားကတော့အနောက်နိုင်ငံနွားကြောင်သားဇက်လိုက်များလိုပဲနည်းနည်းမှမျက်နှာမငုပ်ခတ်တီတီကစုံချစီးနှင်းသွားမှာပဲဖြစ်၏တခါတခါတော့ကျမတို့မျိုးသည်ဤကဲ့သို့ရှိတတ်ပါသည်တိတ်ဝေးလွန်သောအခါပုံတံထင်ရှားသောရုပ်ဝတ္ထုတစ်ခုပင်လည်းအမြင်အာရုံတွင်မှုံဝါးသွားတတ်ပါသည်ထို့သူကာလများစွာခြားသွားသောအခါဟိုတုန်းကကျဲလောင်ခဲ့သောရင်ခုန်သံတို့သည်တိုးမိန်သွားတတ်ပါသည်ကျမနှင့်သူစကားအကြ ayi ထိုင်ပြောခဲ့သောတညက်နေကစကားပြောရင်ကျမကိုခက်တီတီကြည့်၍ဘာလဲစကားပြောတာစိတ်မပါဘူးလားပြင်းနေလဲကျွန်တော်ပြန်တော့မယ်ဟုဘုံကနေပြန်ထွက်သွားသည်ကိုမှတ်မိနေတော့လဲအဲ့ဒီတော့ကသူနဲ့စကားပြောရတာတကယ်ပြင်းနေသလားပြင်းချင်အောင်စောင်းနာလားယခုမမှတ်မိတော့ပါခဏခဏပြန်မက်တော့အိမ်မက်များတဲ့မှာသူနဲ့ကျမစကားအကြကြီးပြောနေကြတော့လဲကျမပြင်းချင်အောင်မဆောင်မိခဲ့ပါကျမတို့နှစ်ဦးဆုံးမိနေတဦးကိုတဦးအစိတ်လွှမ်းတော့မျက်လုံးအဆုံးဖြင့်သာကြည်တတ်ကြတော့လဲအိမ်မက်ထဲမှာတော့ချုံမြတော့အရေးငွေများဖြင့်ကြည်တတ်ကြပါသည်ဤအကြောင်းများကြောင့်လဲအိမ်မက်များကိုကျမချစ်တတ်ခြင်းဖြစ်သည်ပြင်လောကမှာတော့ကျမတို့နှစ်ဦးဒီမျက်လုံးချင်းလဲဝေးခဲ့ပြီးခြေလှမ်းချင်းလဲဝေးခဲ့သည်နှလုံးသားချင်းပင်ဝေးလူပြီးဟုကျမထင်ပါသည်နေ့စဉ်နှင်းဆက်နှင်းမုံလွှမ်းတော်ဒီစမနနက်ခင်တစ်ခုရောက်တိုင်းကျမချစ်သူဤပျော်ရွှင်ပွေရာမွေးနေ့မင်္ဂလာဖြစ်ပါစေဟုကျမဆုတောင်းမြဲဖြစ်ပါသည်ဤသို့ကျမဆုတောင်းနေချိန်တွင်ကျမချစ်သူသူ့ကိုတစုံတယောက်ကမွေးနေ့လက်ဆောင်အနံတစ်ခုပေးမနေဘူးဟုမိသူကတေချာပေါက်ညင်းဆိုနိုင်မိလေအချိန်တွေအချိန်တွေဘလောက်ပဲပြောင်းပါစေပေါ့လေကျမဤမြို့ကလေးသည်အနှစ်20ခန့်အတူတကွတမြို့ရဲနေထိုင်ကြီးပြင်းခဲ့သောတာမန်မြို့သူမြို့သားများဖြစ်သောယခုခါမြန်မာနိုင်ငံ၏မြောက်ဖက်စွန်းနှင့်တောင်ဘက်စွန်းနှင့်ဝေးကွာလျက်ရှိသောကျမတို့နှစ်ဦးကိုသူ့မြေပေါ်မှာပြန်လည်စကားဆိုပြုံးရဲနိုင်ဖို့မျှော်လင့်နေမှာတော့အမှန်ပါပဲကျမတို့နှစ်ယောက်လုံးချစ်ကြသောရိုးစင်သည့်မြို့ကလေးအပေါ်မျိုးဤအဓိကစီးပွားရေးမှာကုန်တယ်ပွဲစားများဖြစ်ပြီးအများဆုံးလူဒန်းစားမှာရေနံမြေလုတ်သားများဖြစ်တော်လဲရေနံနှင့်ပတ်သက်လာရင်ကျမဘဟုတုတ္တနယ်ပါပါသည်ကျမသည်တလောက်တော့ရေနံဆိုသည်မှာအိမ်ကိုတုပ်ရသည်ကျန်းကိုပြောင်းလက်လာအောင်ရေနံဖြင့်တိုက်ရသည်အလွန်ရှားပါသောလောင်စာစီဖြစ်သည်ရေနံစီဝဲမရသောအခါမီပြက်ချိန်များတွင်ရှားပါသည့်ဖျောင်းတိုင်ကို၄တောင်မှန်တစ်တာမီအိမ်ရှိလေးများမှထည့်၍လေးဖြင့်မစားနိုင်အောင်ထွန်းညှိရသည်ဟုမှတ်မိနေသည်ရေနံအကြောင်းမသိတော့လဲရေနံအလုတ်သမားများကိုတော့ကျမသတိတရားရှိနေတတ်သည်ညနေအလုံးမှပြန်ချိန်များ၌တတ်ထုခမောက်များကိုမြို့ဤလမ်းမများမှတစုတဝေးတည်းတွေ့ရ၏လမ်းအမြင်မှကြည်လင်ပြောင်းလဲတော့တတ်ထုခမောက်များတလှုပ်လှုပ်ဖြစ်နေသည်ကိုသာမြင်ရပြီးတဖြည်းဖြည်းနီးလာမှမျက်နှာလဲပင်ခန္ဓာကိုယ်တို့ကိုမြင်ရသည်
เราดาวิสองพยามยาดีตัดชูยาวอาจุนสีจูนางเงยในดีหูเชมิบวยาพิโตเลยตัวดูกาตัวยีเปลี่ยนดูกาเปลี่ยนในเชมเป็นพิธีเราจะเวลเจนได้พยายามยาดีกีจ้าหูตุรุขวดอยีนันเดสีปะมูเมนเนยเมกาเชจิมยาบริสีแดงวิปาตัวจัดดี โยยเอ็มยามยาริจมาชิตุเนอจูตุโรยมีนามยาปาวินลาจัตโตเลยเยเยยามิชิลาบะยังเลตอตะทุกขมามยาจเนียเรตุปยงโจเวเนติโกตามียาบิโทเนียดิเจนจิตะคุหูตามะมิโรติตะคาเจนจมานิมิตาสุดิตะเคนโพลาจิคิดตุเปียนยาวตัวบิเจโกโกคลีเดมาเชนลงตะเพียมิลงนิจาเซจมานิมาลีริกามิโบมาเลียงพิสาออเจนิจาดิ ช่างคณะสูตรจะมาไม่มีดีแต่ยีนูเองจะมาลูเวจะยีนูนี่มาดีจ้าบ่ดีจะมาจะยีนูไรไม่ชอบสูตรแต่จะมาหน้ามาไม่ชีเลยเนี่ยหัวเว่ยมาเปลี่ยนเรื่องราวจะมีพี่เว่ยสิมาไม่มีกูจะมีเลยแต่ถูกมีจิตจิตแต่จะเช่นจะเช่นพี่จ้าอย่างลาใจอีชูน่าจะมาเรียนนี่ช้าและท้าเรียนนี่ช้าพี่ มันล่าเสียงตั้งแต่เพื่อนสิ่งกูพอใช่เนี่ยมีเสียบ้านอยู่ไม่ปงตะเจงกูบ้านมียาวลาเจ็ดดีสิ่งใดที่ไม่ต้องบ้านเนี่ยไม่มีเยอะแต่มียากระจายมีใจเปลี่ยวไม่เปลี่ยวอีบ้าหูตาบอดจูเจ้าตอนไม่มีดีไม่บ้ามียาสวาวีแลนด์ตัวจมารุมอยู่กันเลยน่ะจมาร์จ้าวเส้นสานิมาบ้ามีอีดีดูแต่งูน่าสวยงี้เลยช่วงมีมียาดีย่านย่าเร ยังแต่สามแม่จะเกะไอหมอจ้าเลี้ยชิดแต่ต่อเลยจะมารวมอยู่กันเลยเรียนที่จู่แต่หนูเพียงแค่เต้นเล่าชาเลี้ยชิดแต่บาดีแต่เช้าเช้าจวนจวนดูเสียอีเสียแต่เมียเสียเปียสีโบสังดอยเย็นเนี่ยย่าใส่เล่าแต่มาเมียจ้าเวรเลี้ยงโบปีต่อเสียเมียอีหมาเนี่ยแต่เมียจวนดูเสียบ่มาเล่าแต่มารวยอ๋อเฮสกาเปียวแต่เมียจู่พอปีต่อจวนอีหมาจันเลยเป็นนี่ต่อแต่เมีย ตัวหมอจมารุมโยอีกูบาลเลียเสจจะอาเปมีเสยมาเข้ามาดอเสตเตมยาตัวหมอจามีเนมีมิวมิวมาอ๋อเฮปีลวาเตมยาตัวหมอเอียรีมีมาเข้ามาดอตอยินเนเจตมอมยาอุกอเตมยาจมารุมโยตุมโยตามยาจ้วยยินเนจ้วยปากเวลูหูดอตรินสกา ยินเนดูสิมัวเล่นจ้าลูกหูดอเทิดแลนเตมยาดีมาจากคณะจ้าอยากดอตรินสกามยาพิโตเลยแต่ส่งโชว์มูพิยาจ้าอยู่โจมยาชักช้าจ้าดีช้าเทิดแลนสยาดคู่มาโมโตกามยาเนมปัตติช้ามิวมยาเรียนเช่นเช่นใจมูมาโตจะสักการใจมูรูกะปูมูกะปูมูมีพิโตเลยจมารูมิวมารอเสียมามูมูเก่งอาปูมยาเนอี เสียงการเล่นเบสีเจ้าเทโตเบรย์เป่าอยู่เชยไซจอนทูจ้าเจตโลอาจจะการเล่นเบสีเจ้าเทโตเสียบีน้าเปลี่ยนจอนทูจ้าเจปาดีตัวโมเรียนและการเล่นกุยดาวสาวจะคุณเห็นใจมีบีเบสเอาเมาจ้าเจปาดีดีลูเวนมาเมาจ้ากับบาร์เรมาเปลี่ยนเสียงอยู่อาตัวกามะก้าหูเวมาขอใช้ละอาเป็นเดชะกูเทแต่งกายมีอาเดชะเปลี่ยนจูมีอาเดชะสุขเจตตัวใจ ในสาวตัวเจ้ากบายหูเป็ดที่เป็ดกูเสียชาตัวจะทานนักคุดีมีอยู่จวนการเล่นมามาป่าวินิดีทุกท้ายเอาชีช่างสมะเอ็งเงี้ยกลิ้มยาปีนิดีจะคารุงะลงเงี้ยที่ลิงอันเนี่ยแข่งอาพิชิมพิมีการเล่นบีเจ้าเทก้าเอ็งเลยจะเอ็งมามีตาสุดไม่ไหวซานิจ้าดีการเดินสีกาเจ้าเทตุ่มเมาจ้าดีทุเซนสวายนาเปลี่ยงดอจงลูกเปลี่ยงดอพิบเปียมาเอ็งแม่แม่พูดเป็นคาดีลาบาดี เอ็ดดี้ดงกามีตาสุดจะสู้ลงยกเปลี่ยนเสียงเปลี่ยนเสียงแก่ใหญ่ยงแทนสกามหุบปะตัวโตถูกแก่ตัวเองกลิ้มยาอยากคู่ใจปูเป็นเกมแม่สอนในทางเนี้ยชิดตัวจังแต่ในยาวเวียนเสียชีเอลิวชูในทางนายส่วนตัวจะมารวมอยู่ตามยาอีจึงเป็นเพลย์มีตัวโรดีแม่แม่เจนเลี้ยวชูเทตโลแอบอ้อนวยอะไรเสียชีจะจับปะเต็ดดีแต่มีอยู่สองมิลเลียยังยังเน้นเน้นมาวเน้นลาโต จวนกงมีจวนปีเปสกามยากุจมารุสิสิเลสิสิจ้าดีงับปีเต็งเงินเต็งเจนเนียอยู่แต่ชูมวาดอย่าลามีจวนปีเปสกาแต่ยุยยุยเล่าชามาวเนี่ยเนี่ยดีมาสิมันชินในสยามพิบิเมจมารุอพยพมาเปียจ้าบะมาจันสีดูมีอาเซนไอปังยูไอปังยาบริเวณทางสีดูมีอาสกาจะเจอเจอเพียงโอฮาวดอกาเซตันกากูเทตันพยาเช่นเช่นยักษ์แต่ดูกูเรื่องชูชาในจ้าดี
ပစကာများသည်ပြင်၏လေးကျွဲ့သောနှံကောင်များလိုမှတ်တိုင်မရမီခဝေဝေကပင်ပြိဖန်လျက်တအီအီလှောက်ရှားရက်တံပြီးပြန်ကျွဲ့သောအခါမှာလည်းဖြင်းညင်းစွာစတင်ချွက်ခွာကြ၏။ကာနာမီမှာခိုကျွဲလိုက်ကြသူများလည်းအကျင့်ရနေသည့်ပမာအပြုံးမပြတ်။ဆွဲစရာရေးအော်တယ်မပြတ်။လမ်းမှာတွေ့သောအတိမိတ်ဆွေကိုလက်လန်းပြဖို့လက်မအားလျင်ဟဲ့ကောင်ဟုနာမည်လန်းခေါ်နှုတ်ဆက်မပြတ်။ ကျမတို့မြို့ကမင်းကလေးများအပေါင်းသူများသည်မြို့ဤထုံးစံတိုင်းကိုဆင်းသောအဝတ်စားမျိုးသာဆင်ရင်တတ်သည်။စာရဲများပါသောစပုတ်ဆက်ရောင်စုံများကိုမြင်ရမည်။မြို့ကြီးများတွင်သိခေတ်စားလိုက်သောအင်ဂျီစာပပလှလှအီအီများကိုချုပ်ထားသည့်စီမံကိန်းအင်ဂျီဟူသောပပလှလှအင်ဂျီများကိုမြင်ရမည်။နိုင်ငံကပို့စတာများကိုကြည့်ပြီးမြို့ကလက်ခံသောဝတ်စားဆင်ရင်ပုံမျက်နှာအတွင်ပြင်ကိုအခဲခန့်နိုင်သည်ဟုဆိုလျှင် ကျမတို့မျိုးသည်ရိုးစင်းစွာခင်နောက်ကြနေသည်ဟုဆိုနိုင်၏။လွန်ခဲ့သောနှစ်အတော်ကြာကထွက်ခဲ့သောယူဒီယာရုပ်ရှင်မင်းသမီးတို့၏ပုံများယခုတိုင်ကပ်ထားစေ။ဖီဗီကေး၏ပုံတူတချို့တလေကိုသာမြင်ရသည်။ကျမတို့မျိုးသည်နာတာရှာကင်စကီကိုမသိ။အစ်စပယ်လာရိုဆယ်လီနီကိုမသိ။ကာမယ်လူငယ်များဖြစ်သောကျမတို့မျိုးကလူငယ်များသည် အများကြိုက်စုလွယ်နဲ့လွယ်ဘာမှစဉ်းစားနေဖို့မလိုတော့အက်ရှင်စကားများကိုကြိုက်ကြ၏။နိုင်ငံခြားကပြတတ်သောများစင်းရောင်ရုပ်ရှင်ရုံတွင်တရုတ်တိုင်းကဂျပန်ကရာတေးကအိန္ဒိယကဂျိမ်းစ်ဘွန်ကားတွေပြလင်လူကြိတ်ကြိတ်တိုးယုံများမကအခါတိုင်းများနှစ်ပွဲသာပြတော်လဲထိုစကားများကိုတနေ့လေးပွဲပြသည်ကိုပင်ရဲအကြာကြီးလူပြည့်စဲဖြစ်သည်။ဂျူလီယာလိုတန်နင်းပွိုင်းလိုစကားမျိုးဆိုရင်တရက်နှစ်ရက် ပြပြီးမှယုံမှစင်သွားတတ်သည်။ဒေသန်သွင်းဆိုင်ရှိကဖြစ်သွားရင်တော့အမြဲလိုလိုကြားဘူးနေကြတဲ့ချင်းများသာကြားရမည်။လက်သီးဆုံးမလားလောဝါဖြစ်မလားဆိုတော့တဲ့ချင်းမျိုးကြွေးမွေးတဲ့အင်္ဂါခွေးလေးဟူသောတဲ့ချင်းမျိုးပြန်ပေတော့မစင်စားနဲ့ပြန်ပေတော့ဟူသောတဲ့ချင်းမျိုး သုံးနှစ်အရွယ်ကျမတို့မကလေးပဲလင်းကျမကိုအရင်တကားပြန်တော့ထိုတဲ့ချင်းမျိုးဆိုပြခဲ့သည်။ဒါကြောင့်များလည်းမသိနိုင်၏ရိုးစင်သောဟောင်းနွမ်းသောညီငွေပွေရာကောင်းသောမြို့ငယ်ငယ်ကလေးတစ်မျိုးကိုပဲကျမမကြာခဏအိမ်မက်မက်တတ်ပါသည်။အိမ်မက်ထဲမှာတချို့မျက်နှာများကိုယင်းနှီးသည်ဟုထင်ပြီးမသိတာမျိုးရှိသလိုမမြင်ဘူးထင်တော်လဲထိုမျက်နှာကတရင်တနည်းလာနှုတ်ဆက်မှပြန်ပြုံးပြရတာမျိုးလည်းရှိပါသည်။ မြို့ဤဒီတိုးတံများအရေးများသည်မိုင်များစွာဝေးလံနေသောကျမကိုဖြင်းညင်းစွာဆွဲငင်ခေါ်ယူသွားသောအခါအိမ်မက်တစ်ခုအဖြစ်ကျမလွန်သောမြို့သို့ရောက်သွား၏။တချိန်တွင်သီရိမင်္ဂလာပိရိတ်တော်စာအုပ်အနီးကိုင်းထားသောပြပေသည်ဖျားကမ်းမှာပစစ်တုပ်ချရင်ဖျားစာရွတ်နေသည်။နမေကပန်းချိုးခွေဆွတ်ထားသောခေါင်းအုံးဖုံးတွင်အသားဖောက်ပြီးရက်သောပန်းပွင့်ငယ်ငယ်လေးများဖော်နေရင် ညီမလေးများကကျမထံစာရေးနေကြ၏။မမဝင်းရေနေဒီတစ်ခါပြန်လာရင်နှွေတညစာအုပ်ဝယ်ခဲ့စမ်းမှာတော့တဲ့။အိမ်မက်ထဲကအဆောက်အုံများသည်လွန်ခဲ့သော20ကအတိုင်းဖြစ်၏။မြို့လေကောင်တဲချောင်းမြေပြင်တွင်လဟာပြင်းနှင့်ညစေခင်းကျင်းထားတတ်သည်။ထိုညစေတွင်ကာဝင်အနီရရဲ့ဝတ်ထားသောလေးငါးနှစ်သမီးကလေးတယောက်သည်သူ့အမေကိုလက်တွဲလျက်မုန်းဆိုင်တန်းတစ်ရှောင်းမုတ်များကိုလက်ညှိုးထိုးပူဇာနေလေးရှိသည်။ ဤနေရာတွင်ရှောစီနေသောကလေးများစီစောပေါ်မှကလေးများသည်ကျမတို့မောင်နှမအများဖြစ်ကြ၏။ဂျပန်မျိုး၏အနောက်တောင်ချောင်းတွင်တည်ထားသောစနေနယ်စေတီတော်သည်ရခင်ကအတိုင်းဖြစ်သည်။ကျမတို့ငငယ်ကလေးကအိမ်နှင့်နေသောစနေနယ်ဖျားပေါ်သို့ခဏခဏတက်သွား၍တမျိုးလုံးပေါ်ကိုကြည့်ရှုပျော်ရွှင်လေးရှိပါသည်။ရေတက်ချိန်များတွင်ဖျားအောက်ကကန်းနားစိတ်ကန်း၌မော်တော်များလှေများကုန်တင်ကုန်ချလုပ်သမားများခရီးသွားများနှင့်ရုပ်ရုပ်သဲသဲ
ဖြစ်ပြီးဆူရှာတော့တတနံဖြင့်လွှမ်းနေသည်။ ထိုစာသင်ခန်းသည်ကျမမကြာခဏအောင်မီသောလဝမထန်းကြီးဖြစ်၏။
ကျမဤစာတင်ချိန်ဘဝတက်တန်းတလျှောက်လုံးအထက်တန်းကျောင်းကနဝမတန်းကြီးမှာပျော်ရွှင်တက်ကြွဆုံးဖြစ်သည်အိမ်မက်ထဲမှာလည်းကျမတို့အခန်းကိုစိုးသွမ်းလူငယ်စာဟုသမုတ်ကြ၏အမှန်ကတော့ကျမတို့အတန်သားများသည်ပျော်ရွှင်တက်သောအပြစ်များသာရှိပါသည်မိမိတို့ဘာသာကြောင်းလစ်ခြင်းပြင်ပေါက်မှခိုး၍ဆင်းခြင်းအနည်းရှိတမာပင်ပေါ်တက်ခြင်းစာတင်ကန်တဲ့တွင်မုတ်ခိုးစားခြင်းတင်ချာအိမ်စာများတွက်လာခဲ့ဖို့တစ်ခါလုံးမေးရောတတ်ခြင်းစသည်ပျော်ရွှင်တတ်သောအပြစ်များသာဖြစ်သည်တုံနှင့်ဒုပညာခြင်းပစ္စည်းဥစ္စာမိဘခြင်းအဝတ်စားခြင်းရှင်ပြိုင်မနာလိုချဖို့အစဉ်တတိမရပဲဆရာများအလက်တွင်တခြင်းကူဖို့မုတ်စားဖို့လောက်သာအာရုံရှိသောဖြူစင်သည့်အရွယ်၏လက်ဆက်မှုသည်ယခုတိုင်ကျမအားတန်းတစီတုံးဖြစ်ပါသည်ကျစီအားကောင်းသောနဝမတန်းကြီးမှကျောင်းသားကျောင်းသူများသည်ကျမတို့မြို့မှာရှိခြင်းမလည်းရှိတော်မူ။ကျမတို့ဤဂုံးမြင့်များပေါ်တွင်ငွေရောင်တုတ်ထားသောတန်လောင်ကန်ကြီးများသည်အိမ်မက်ထဲမှပင်အယောင်တောက်ပ၍လက်နေကြသည်။ရေနံပိုက်လိုင်းများရှုပ်ရှက်ခတ်နေသောတောင်ကုန်းများမြင့်မားသောရေနံတူးစင်များသည်ကျမအိမ်မက်ထဲမှအမြဲပါနေကြဖြစ်သည်။မြို့ဤတောင်ဘက်ဆုံးမှထိထိမှန်မှတည်ရှိနေသည့်အဆောက်အုံကြီးတစ်ခုမှကျမစတင်ဖို့မမီလိုက်သောကောလိပ်ကြောင်တစ်ခုဖြစ်သည်။အိမ်မက်ထဲတွင်ကျမမိသားစုကလေးသည်၎င်းမြို့သူမြို့သားများသည်၎င်းတာမန်နေရက်များလိုမထူးခြားသောနေစဉ်ဆောင်ရွက်နေကြအပြုအမူများအတိုင်းပင်ဖြစ်နေ၏ခဏကြာသောအခါအိမ်မက်သည်ကျမကိုတနေရာသို့ပြောင်းရွှေ့ခေါ်သွားသည်ထိုနေရာတွင်ညမွေးဘန်းတို့၏ရနံပြန့်လွင့်နေ၏ကြတာကျိုးညှိတန်နှင့်အတူအသံလှိုင်းတစ်ခုရိုက်ခတ်လာလေသည်ဘယ်ကပါလဲဘယ်ကတန်ပါလဲကျိုးတချောင်းချင်းထိခတ်မြည်တမ်းသည်အဝေးကလာသလိုဝိုးတိုးဝါတာဖြစ်နေပြီးမှပီပြင်လာသောဒိသွားတစ်ခုကိုကြားလိုက်ရတော့သည်ဤဂီတတမ်းသည်ယခင်အိမ်မက်များတဲ့ကအတန်မျိုးမဟုတ်ပဲတခြားတစ်ပုဒ်ဖြစ်သည်ဘသူများပါလဲလာရောင်အရေးတဝက်တစ်ပြည့်အောင်မှခုံတန်းရလွှဲတန်းတစ်ခုရှိနေသည်တန်းပေါ်မှထိုင်ပြီးကြတာတီးနေတာသူ့ပဲမဟုတ်လားကွယ်သူလဲကျမလိုပဲအိမ်မက်ထဲကသူ့မြို့ကိုအလဲလာတာဖြစ်နိုင်ပါသည်မြေနှင်းမထီသောခြေဘွားဆုံဖြင့်သူ့စီသို့လွင့်မျောစွာနီးကပ်သွား၏မင်းနဲ့လွဲအောင်မင်းနဲ့ခွဲကအဝေးဆုံးအိုးသူသည်ကျမ၏နာကျင်စွာညီညွတ်တန်ကိုကြားလိုက်သလိုတချင်းတစ်ပိုင်းတစ်စားဖြင့်ရက်ပြီးစိုက်ငေးသွား၏မီးရောင်ဖြင့်လာရောင်ဖြင့်ဖွာလွင့်နေသောသဘင်ွယ်များအကြားမှအရေးဆုံးထင်နေသောသူ့မျက်နှာသည်ပြုံးဖို့ခက်ခဲလာသောမျက်နှာမျိုးအရာရာကိုပောက်ကွဲပစ်ဖို့ဝင်မလေးသောမျက်နှာမျိုးဖြစ်နေသည်ဒီလိုမျက်နှာထားမျိုးဖြစ်အောင်ကျမကများပြောင်းလဲလိုက်လေသလားသူ့မျက်နှာမှနာကြီးရဲ့ကြောင့်ကျမသည်ထိုနေရာမှအမိုက်တစားကဲ့သို့လွင့်စင်ထွက်သွားပြီးအိမ်မက်မှလက်နိုးလာခဲ့ရပါသည်မည်သို့ဆိုစဉ်အဝါရောင်အရိတ်တချို့ကိုမကြာခဏမြင်တတ်ပါသည်ညာညာကြတော့အိမ်မက်ထဲမှာနေဘက်ကြတော့မြင်လွာအောက်မှာဤအရောင်မှာသူ့စကဝါဘန်းများ၏အရောင်များလည်းဖြစ်နိုင်သည်ကျမတို့အိမ်မှာနှင်းစီဘန်းအရောင်များလည်းဖြစ်နိုင်သည်ရုပ်ရှင်ယုံတဘေကငူဝါပင်ကြီးမှအပွင့်များ၏အရောင်လည်းဖြစ်နိုင်ပါသည်ကျမလွမ်းသောမြုပ်ကလေးစီမှအဝါရောင်အရိတ်များသည်အမျိုးမျိုးသောရနံ့ပေါင်းစုံချက်မှွေပြက်နေ၏ဂျူ1984-85ရေနံချောင်းကောလိပ်နှစ်လယ်မဂ္ဂဇင်းဖတ်ရှုသူစိန်မများစင်ကျေးဇူးတင်ပါတယ်ရှင်